အားလုံးဘေးကင်းကအေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်ဒီနေ့မှာတော့မရိုးနိုင်သောဒုက္ခဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်ဒုက္ခဆိုတာကတော့ဘဝရှိကြတဲ့ကိုကဒုက္ခပဲအဲ့ဒီမှာမှဒီဘဝတစ်ခုရလာပြီးတဲ့နောက်မှာငယ်စဉ်ကလေးဘဝကြတဲ့ကိုကစားချင်တာမစားရရင်လှုပ်ချင်တာမလှုပ်ရရင်ငိုကြတယ်ဒါသူတို့အတွက်ဆင်းရဲပဲသူတို့လိုချင်တာမရတာသူတို့အတွက်ဆင်းရဲပဲဒါကြောင့်ငိုတယ်ငိုပြီးတော့သူ့ရဲ့စိတ်ဆင်းရဲမှုကိုပြတယ်အရိကနေပြီးတော့အရွယ်ရောက်လာတဲ့အခါကျတော့တပြေးပြေးနဲ့အသက်ရလာလေအတ္တပိုကြီးလာလေဒီတပိုပြီးတော့အသက်ရလာလေအတ္တပိုကြီးလာလေဆိုတော့ကိုယ့်အတွက်တော်တော်ကြီးလာပြီကိုယ်အတွက်ကြည်လာတဲ့အခါမှာမိဘလည်းမရှိတော့ဘူးဆရာသမားလည်းမရှိတော့ဘူးအဲ့တော့ကိုယုံကြည်ရကိုလုံးမယ်ကိုသွားခြင်းတဲ့နေရာသွားမယ်မှားသည်မှန်သည်ဘာမှမစင်စားဘူးကိုကျင့်တတ်တယ်ထင်တာကိုလုံးမယ်ကိုပြောတယ်ထင်တာကိုလုံးမယ်အဲ့ဒီလိုသွားကြတာပေါ့အဲ့တော့အစာပိုင်းတော့ဟုတ်တယ်လို့လို့ပဲနောက်လောကမှာကဘောင်ဆိုတာရှိတယ်စည်းကမ်းဆိုတာရှိတယ်ဘောင်ကျော်သွားပြီစည်းကမ်းကိုဖောက်သွားပြီဆိုလို့ရှင်လောကကလက်မခံနိုင်သောအနေအထားတစ်ခုကိုရောက်သွားပြီဆိုဒဏ်ပြန်ခတ်တာခံရတယ်အဲ့ဒီဒဏ်ကသူများလုပ်လို့မဟုတ်ဘူးကိုဘာသာကိုကိုလုပ်ပြီးတော့ပဲဥပမာအားဖြင့်ကိုဘုံမှာရံကောင်းတဲ့မိတ်ဆွေတွေအပေါ်မှာသစ္စာတစ်ချက်မဲ့လိုက်တာယုံကြည်မှုတွေဆုံးရှုံးသွားပြီးတော့အဲ့ဒီမိတ်ဆွေတွေကိုဆုံးရှုံးရတယ်မိတ်ဆွေကောင်းတွေကိုဆုံးရှုံးရတယ်ဒီလိုပဲစီးလွတ်ဘောင်လွတ်သွားလိုက်တဲ့အတွက်ကြောင့်မိဘကဆုံးပြစ်တယ်ဆိုတဲ့အရာမျိုးတွေလည်းကြုံဘူးကြကြားဘူးကြလိမ့်မယ်အဲ့တော့လက်ခံလို့မရတော့တဲ့အနေအထားဖြစ်သွားတယ်ကိုအတ္တကိုဦးစားပေးလုံးအာကြည့်တဲ့အခါကျတော့အဲ့တော့ဒီလိုလူမျိုးတွေကသူတို့ကိုယ်တိုင်လည်းပဲဒုက္ခမျိုးစုံပဲကောင်းကောင်းနေလို့မရဘူးဆင်းရဲတစ်ခုပြီးတစ်ခုဒုက္ခတစ်ခုပြီးတစ်ခုအစင်မပြေတာတစ်ခုပြီးတစ်ခုကိုဖန်တီးကြကြလို့သူတို့နဲ့ပတ်သက်ရတဲ့သူတွေကလည်းပြဿနာတစ်ခုပြီးတစ်ခုဖြေရှင်းရစိတ်ဆင်းရဲစရာတစ်ခုပြီးတစ်ခုကြုံရအဲ့လိုပေါ့ပင်ကိုဘဝကဆင်းရဲနေတဲ့နေရာမှာလူဆိုတော့လူအချင်းချင်းပေါင်းဖက်ဆွေမျိုးတော်ဆက်ထိတွေ့ရဆိုတဲ့အရာတွေရှိလာတဲ့အခါကျတော့အဲ့ဒီလိုမျိုးသူများပေးသောဒုက္ခတွေအများကြီးကြုံကြရတယ်ရင်းတဲ့သူစိမ့်တဲ့သူလူမျိုးစုံကပေးသောဒုက္ခများပေါ့အဲ့ဒီလိုဒုက္ခတွေပေးတဲ့အခါမှာဒီနေ့ဒီပြဿနာတစ်မျိုးကြုံလိုက်လို့အလုံးငြိမ်းသွားပြီလို့ထင်မဲ့ကြံသေးတယ်နောက်နေ့နောက်ထပ်ပုံစံတစ်မျိုးနဲ့ဒုက္ခတစ်မျိုးထပ်ရောက်လာတယ်အဲ့တော့ဒီလမှာဒီဒုက္ခဒီဆင်းရဲတွေကိုဖြေရှင်းလိုက်နိုင်လို့အဆင်ပြေသွားပြီလို့ထင်နေတုန်းရှိသေးတယ်နောက်လမှာနောက်တစ်မျိုးထပ်ပြီးတော့ပေါ်လာပြန်ရောအဲ့တော့ပြဿနာကတစ်ခုပြီးတစ်ခုမယိုးနိုင်အောင်ထပ်ပြီးတော့ပေါ်လာတော့ตาမှုနာမှုကိုယ့်ရဲ့ယောဂစသည်ဖြင့်ပေါ့ကိုယ့်ရဲ့စီးပွားရေးလူမှုရေးတစ်နေ့တစ်မျိုးမယိုးအောင်လာတယ်ဟောတစ်ခါဖြည့်ရှင်းပြီးသွားရင်ဒါအေးလောက်ပါပြီလို့ထင်ပေမဲ့မအေးဘူးနောက်ထပ်ပုံစံတစ်မျိုးနဲ့ဝင်လာတယ်အကိုအေးအေးလေးနေလိုက်ပါတော့မယ်လို့ကိုဘသားကိုအေးဆေးစွာနေလဲမအေးဘူးနောက်ထပ်ပုံစံတစ်မျိုးနဲ့ထပ်ပြီးတော့ဝင်လာတယ်အဲ့တော့မယိုးနိုင်အောင်ကိုဒုက္ခကတော်တော်ကြီးမားလာပေါ့အဲ့တော့ဒီဆင်းရဲတွေဘဝရှင်ရတယ်ဒါကိုနားလဲထားတော့အဖြစ်လောကဆိုတာအဲ့ဒီလိုပြောင်းလဲဖောက်ပြန်နေတာပါလားလို့နားလဲပြီးအနတ္တသဘောတရားကိုအမြဲဆင်ခြင်ရဒီလိုဆင်ခြင်လိုက်တော့မှတွေ့တာမှုတွေကင်းလာတယ်တတ်မှတ်မှုတွေငြိမ်းလာတယ်အဲ့တွေ့တာမှုတွေတတ်မှတ်မှုတွေငြိမ်းတော့စိုးရင်ရတာတွေတတ်တာလာတယ်လောကဓာတ်ကတော့ဒီအတိုင်းပဲဒါပေမဲ့သူ့နှလုံးသားရင့်ကျက်လာတဲ့အတွက်ကြောင့်အနတ္တသဘောကိုထက်ခါထက်ခါဆင်ခြင်တဲ့အတွက်ကြောင့်မလို့မစိုးရင်တော့ဘူးမငိုတော့ဘူးကြာရင်အဲ့လိုဖြစ်လာတယ်အနတ္တသဘောတရားကိုတော့ထက်ခါထက်ခါဆင်ခြင်ဖို့လိုတယ်ဒီလောကကတော့ဒီဒုက္ခတွေတစ်မျိုးပြီးတစ်မျိုးပေးมาပဲကိုယ်သိရင်တဲ့အထိပေးမှာပဲသင်ပြီးတော့မှဘဝမပြတ်သေးရင်လွတ်မှာမဟုတ်ဘူးနောက်တစ်ဘဝရရင်ဒီလိုဒုက္ခတွေပဲပြန်လာအောင်ပါအဲ့တော့မစိုးရင်တော့တဲ့
နေနီးမငိုတော့တဲ့နေနီးကိုစင်ရဲ့ချင်းစိတ်စင်ရဲ့ချင်းမဖြစ်စေတော့တဲ့နေနီးပြင်းစွာပင်ပန်းတယ်ပူလောင်တယ်ဆိုတဲ့အရာမျိုးတွေမဖြစ်စေတော့တဲ့နေနီးနဲ့နေနိုင်ဖို့ကြိုးစားရမှာလောကရန်ကရှောင်လို့မရသလိုလောကမှာကြုံရမယ့်အတွေ့အကြုံတွေကလည်းရှောင်လို့မရဘူးမယိုးနိုင်အောင်ဆင်းရဲတွေတစ်မျိုးပြီးတစ်မျိုးလာလိမ့်မယ်ဒါကြောင့်အနတ္တတဘောအမြဲတမ်းဆင်ကျင်နိုင်ပြီးတော့အေးချမ်းဖို့ကြင်ကြံပါလို့မှာကျင်တာတရားနာသူပေါင်းသူတော်ကောင်းတို့နဲ့တကွာကဘာသူကဘာသားပေါင်းလောကရန်တွေကိုမတုံမလုံသဘောဖြင့်ရင်ဆိုင်နိုင်သည့်အထိရင့်ကျက်လာကြ၍အေးငြိမ့်ကြပါစေလို့ဆုတောင်းပေးပါတယ်အားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ